ခဲ့တဲ့မတ်လနဲ့ဧပြီလထဲမှာကချင်ပြည်နယ်ကစက္ကစစေစခန်80နီးပါးကို KIA ကချင်လွတ်လပ်ရေးတပ်ကပြန်လည်သိမ်းပိုင်နိုင်ကြောင်းသိရပါတယ်။မေလ9ရက်နေ့ထုတ် BNI Peace Monitor မှတ်တမ်းအရ KIA ရဲ့ပူးပေါင်းတပ်ဖွဲ့တွေဟာစစ်ကောင်စီတပ်နဲ့တိုက်ပွဲပေါင်း948ကြိမ်ဖြစ်ပွားပါတယ်။ဒီနေ့ပထမ၄လပိုင်းမှာတိုက်ပွဲ160ကျော်ဖြစ်ပွားပါတယ်။ KIA နဲ့ပူးပေါင်းတပ်ဖွဲ့တွေစစ်စင်နဲ့မြို့နယ်35ခုထဲမှာကချင်ပြည်နယ်က16မြို့နယ်၊ရှမ်းမြောက်က10မြို့နယ်၊စကိုင်းက10မြို့နယ်၊မန္တလေးက1မြို့နယ်ပါဝင်လာမှုစစ်မျက်နှာကျေပြန့်လာတာထင်ရှားပါတယ်။ KIA ဥဆောင်မှုအောက်မှာတိုက်နေတဲ့တပ်ဖွဲ့ပေါင်း5ဖွဲ့လောက်ရှိပါတယ်။ကချင်နဲ့မန္တလေး KPDF ကကချင်ပြည်သူ့ကာကွယ်ရေးတပ်စကိုင်းက NUG လက်အောက်က PDF တပ်ဖွဲ့များ ABSDF ကျောင်းသားတပ် ARK တပ်ရှမ်းမြောက်က MNDAA ကိုကန်တပ်စတာတွေဖြစ်ပါလေစကိုင်း PDF နဲ့ KIA ပူးပေါင်းတိုက်ခိုက်လို့ကောလင်းမြို့ကိုသိမ်းပိုင်နိုင်တာဖြစ်ပါတယ်မလ9ရက်နေ့ကစတဲ့ကချင်ထိုးစစ်ကို3339စစ်စင်ရေးလို့လည်းခေါ်ကြပါတယ်အရင်တော့အစိုးရတပ်သား100လောက်ကိုကရင်တပ်သားအနေငယ်နဲ့တိုက်ခိုက်ခဲ့ပေမယ့်အခုတော့စက္ကစတပ်သား100ကို KIA 100ကတိုက်ခိုက်နေတာမို့စီလုံးရေးအားကောင်းတယ်လို့ဒေသခံတဦးကဆိုပါတယ်တရုတ်မြန်မာနယ်စပ်ပေါ်က KIA ဌာနချုပ်အခြေစိုက်တဲ့လိုင်ဇာမြို့ပဝင်းရင်ဒေသဟာစက္ကစတပ်ကင်းစင်နဲ့နေပြီဖြစ်သွားပြီလို့ကြေညာပါတယ်။နှစ်ရှည်လာမြတ်တဆွဲထားတဲ့စခန်း40ကျော်ကိုရပောင်း20ကျော်အတွင်း KIA နဲ့ပူးပေါင်းတပ်တွေကသိမ်းပိုက်လိုက်ပါတယ်။စက္ကစစခန်းအများစုဟာ1994အပြည့်ရသဘောတူချက်အရတဆွဲထားတဲ့စခန်းတွေပါ။ဒီဒေသဟာကချင်ရှမ်းမြောက်နဲ့စကိုင်းတိုင်းကိုထိစပ်နေတာမို့စစ်ရေးဗျူဟာမှာအရေးပါပြီးနေဆက်ကုံသွင်းရင်းမှလည်းအရေးပါပါတယ်ဒါပေမဲ့ဆုတ်ခွာရတဲ့နည်းမြေပျက်စီးစေဖို့အတွက်လေဓာတ်ကတိုက်ခိုက်နေပြန်ပါတယ်လိုက်စာမျိုးနဲ့အနီးကစစ်ဘေးရှောင်စခန်းကိုစက္ကစလေဓာတ်ကဩဂုတ်လ10ရက်နေ့ညကဘုံကျဲတိုက်ခိုက်လို့အမျိုးသမီးတူခြေထောက်မှာဒဏ်ရာရသွားပါတယ်ကြောက်စင်းထွက်တဲ့ဘာကန်ဒေတာဟာစီးပွားရေးအရေးပါတာမို့ကဲတိုင်ရင်လေးရင်နဲ့ကချင်ပြည်ရဲ့တွေအထိုင်းချထားပါတယ်။ဖားကန်ပတ်လည်ကမြေပြင်ထပ်ပေါ်ရင်လမ်းတွေကို KIA နဲ့ပူးပေါင်းတပ်ကဖျက်တောက်ထိန်းချုပ်နိုင်တာမို့ထိုးစစ်တိုးချဲ့နိုင်မှုရှိတယ်လို့သိရပါတယ်။စကိုင်းနဲ့ကချင်ပြည်နယ်ထိစပ်နေတဲ့အင်းတော်မျိုးသိန်းတိုက်ပွဲမှာ KIA PDF နဲ့ ABSD ရဲ့ပူးပေါင်းတပ်တွေတိုက်ခိုက်နေတာပြစ်ပြီးရွှေဘုံမြကြီးနားကလန်းကနဘာကာကင်းနဲ့မြို့တွင်းရဲစခန်းတွေကိုတိမ့်ပိုက်ထားတယ်လို့ဩဂုတ်လ26ရက်နေ့ထုတ်ကချင်သတင်းစင်မှာဖော်ပြပါတယ်။အင်းတော်မြို့ဟာရွှေဘုံမြကြီးနားလမ်းမကြီးပေါ်မှာရှိပြီးကချင်ပြည်နယ်ရဲ့အရေးပါတဲ့ဝင်ပေါက်တစ်ခုဖြစ်ပါတယ်။အရင်ကရှုံးခဲ့တဲ့နယ်မြေတွေကိုစက္ကစလက်ထက်မှာပြန်လည်ရယူဖို့ KIA ကရည်ရွယ်ထားပုံရပါတယ်။ယူနန်နယ်စပ်ကနယ်ကြားမြို့တွေကိုလည်းထင်းချုပ်ဖို့ကြိုးပမ်းနေပုံရပါတယ်။တရားစတဲ့အထွက်ကောင်းတဲ့ဒေတာတွေကိုပြန်လဲထင်းချုပ်နိုင်မှုလဲလုံးပမ်းနေပုံရပါတယ်။စစ်တပ်ရေးလမ်းကြောင်းတွေကိုလဲချုပ်ကင်နိုင်ဖို့စစ်ဆင်နေပါတယ်။အခြေအနေပြေးလာရင်တော့စက္ကဆတ်တအားလုံးကိုကချင်ပြည်နယ်ကတိုက်ထွက်ဖို့လဲရွေထားပုံရပါတယ်။မတ်လကစလိုက်တဲ့ကချင်ပြည်နယ်စစ်ပွဲမှာ KIA နဲ့ပူးပေါင်းတပ်တွေကအသာရနေတယ်လို့ပြောနိုင်ပါတယ်။အချင်းပြည်နယ်ကိုထိန်းချုပ်နိုင်ရင်စကိုင်းနယ်ရှမ်းမြောက်အထိစစ်မျက်နှာကျေပြန့်လာနိုင်တယ်လို့သုံးသပ်ကြပါတယ်။တစ်တုံညာနှစ်ခုနှစ်ဒုတိယလှိုင်းဖြစ်တဲ့ရှမ်းမန်းစစ်စင်ရေးဟာစကိုင်းတိုင်းအထက်ပိုင်းကိုဝင်နေပြီဖြစ်ပါတယ်။တကယ်တော့2016မှာဖွဲ့စည်းခဲ့တဲ့မြောက်ပိုင်းမဟာမိတ်အောင်ပွဲခန္ဓာဖြစ်ပါတယ်။ရခိုင်ကိုကတာအားကချင်တပ်ဖွဲ့တွေပါဝင်တဲ့လေးပွင့်ဆိုင်မဟာမိတ်ရဲ့ထိုးစစ်လို့ပြောနိုင်ပါတယ်။ကိုကတာအားနဲ့ရခိုင်တပ်ရဲ့သုံးညီတောင်မဟာမိတ်ရဲ့တစ်တုံညာနှစ်ခုနှစ်စစ်စင်ရေးနဲ့မရှိမနှောင်း
ကချင်းစစ်စင်ရေးဖြစ်ပွားတာပါ။မြောက်ပိုင်းမဟာမိတ်ဖွဲ့စည်းပြီးမကြာမီဝါဥဆောင်တဲ့ FNPCC Federal နိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီကိုပန်ဆန်းမှာ2019ကဖွဲ့ပါတယ်။မြောက်ပိုင်းမဟာမိတ်၄ဘွဲ့နဲ့ဝါမိုင်းလာရှမ်းပြည်တိုးတက်ရေးတပ်ပါဝင်တဲ့ခုနှစ်ကော်မတီဖြစ်ပါတယ်။စစ်ကောင်စီတက်လာတာကိုကချင်းအဖွဲ့ကသာအတိအလင်းဆန့်ကျင်ပြီးတုံးညီနောင်အဖွဲ့ကတော့ရွှေဦးစစ်ပြည် PDF တွေကိုတိုက်တဆိတ်စစ်တင်တန်းပေးပြီးလက်နဲ့တက်ဆင်ပေးတာဟာလူတိများတဲ့ရှုပ်ဝက်ချက်လိုဖြစ်နေပါတယ်။တုံးညီနောင်စစ်စင်ရေးလှုပ်တော့လက်ကျင်ထားတဲ့ PDF စစ်တီတွေထောင်ချီပြီးပါဝင်တိုက်ခိုက်ကြပါတယ်။ NUG နဲ့ပူးပေါင်းတဲ့တိုင်းရင်းသားစစ်အင်အားကတော့9000လောက်ရှိမယ်လို့ခန့်မှန်းကြပါတယ်ခင်ဗျာ။